အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ England Premier League ကအင်ဗိုတပူဂျာဗေး3ရက်ဆက်တိုက်ခံတဲ့အချိန်မှာအင်ဂါနေ့မှာတော့ Manchester United နဲ့ Manchester City တို့ရဲ့ထိပ်သီးနှစ်သင်းရဲ့ပွဲစဉ်တွေပါတယ်။ဘိုရူးနေ့မှာတော့ Arsenal နဲ့ West Ham ရဲ့ London Derby ပွဲနဲ့ဂျာတာပရီနေ့မှာတော့တကယ်ပွဲကောင်း3ပွဲပြပွဲကောင်း3ပွဲမှာတော့အထူးသဖြင့် Leicester City က Tottenham Hotspur နဲ့ King Power မှာကံမဲ့ပွဲအထူးသဖြင့် Spurs တွေဘောလုံးပွဲတော်တော်လေးကိုငတ်နေသူတို့ကိုယ်တိုင်မကန်ရသလိုတစ်ဖက်က Chelsea Everton ရဲ့ပွဲနဲ့ Liverpool နဲ့ Newcastle ရဲ့ပွဲပေါ့ဒီ3ပွဲကံမဲ့ဆိုတော့ဂျာတာပရီနေ့ကျွန်တော်တို့အစောပိုင်းမှာ Leicester City က Tottenham နဲ့ကန်ရမယ်Tottenham ကအခု Europa Conference League လည်းမကန်ရဒီတစ်ပတ် Brighton နဲ့ပွဲလည်းမကန်ရ COVID ပြဿနာတွေနဲ့သူတို့တော်တော်လေးတိုင်ပတ်နေတယ်လက်ရှိနေထားရကစားမားတွေရောဝန်ထမ်းတွေရော COVID ဖြစ်လို့စုစုပေါင်း23ယောက်လောက်ရှိတဲ့အခါမှာပြန်ပြီး recover ပိုင်းကိုလုပ်တဲ့အခါမှာ Spurs ကအမှန်တိုင်းပြောရင်ဒီတစ်ပတ်ကသူတို့တော်ခတ်တယ်။ဘာကြောင့်လဲဆိုတော့ Inter အားတိုင်းနဲ့ powerful အဖြစ်ကစားမဲ့ Leicester ကိုကစားမားတွေမစုံမလင်နောက်သူတို့ကိုယ်တိုင်ကလည်း COVID ကြောင့် recover လုပ်နေရတဲ့အချိန်မှာ Tottenham တို့ကနည်းနည်းလေးတော့အဓိကခတ်ခဲမဲ့ပွဲမျိုး Leicester ကအမှန်တိုင်းပြောရင်ဒီနေ့ရာသီမှာခြေတော်တော်ပြတ်နေတယ်။ဒါပေမဲ့လည်းအခုနောက်ပိုင်းရလက်လေးတွေနည်းနည်းလေးပြန်ကောင်းစားပြူလာသလိုအိမ်ကွက်မှာအမှတ်လေးတွေပြန်ယူတယ်။အထူးသဖြင့် Harvey Barnes ပြန်လာတယ်၊ Julian Tillman ပြန်လာတဲ့အချိန်ဟိုတနေ့ကဆိုရင် Jamie Vardy တောင်အရင်ပဲထားခဲ့တဲ့အချိန်မှာတော့မှလူစားဝင်ကိုသွင်းရတဲ့ Dhaka ဆိုရင်လည်းခြေစွမ်းပြနေတော့ Leicester ကသူတစ်ခုခုလုံးပြနိုင်တဲ့အသင်းမျိုးဒါပေမဲ့ခတ်တာက Tottenham အသင်းရဲ့လက်ရှိ form ကလည်းအဓိကကိုသွင်းနိုင်တဲ့သူကဆုံးပဲဖြစ်နေတယ်ကင်းကိုတိုင်ကတရာတီလုံးမှာတကိုးပဲတွင်းထားနိုင်တယ်ပြီးခဲ့တဲ့ရာသီကိုကြည့်ရင် Leicester City ရဲ့ King Power မှာ Spurs က၄ဂိုး၂ဂိုးနဲ့နိုင်ပြီးတော့ Tottenham ကွင်းမှာတော့ Spurs ကို Leicester နိုင်ထားတယ်ဒါပေမဲ့ပြီးခဲ့တဲ့နှစ်ကတရာတီပဲတယောက်တစ်ပွဲစီဝေးကွင်းနိုင်ပေမဲ့ခါတိုင်းနှစ်တွေမှာတော့ Leicester ကအိမ်ကွင်းနိုင် Spurs ကအိမ်ကွင်းနိုင်ပေါ့ဒါလက်ရှိနေထားရ Antonio Conte ရဲ့ရည်ချင်းကိုထပ်ပြီးစမ်းသပ်ခိုင်းမယ်ပွဲဒါပေမဲ့Leicester City ရဲ့ကစားပုံကြောင့်လည်းပြောလို့မရဘူး။သူပြည့် Julian Tillman ရဲ့တစ်ဖက်က Wilfried Antony အပါဝင်တိုက်စစ်ပိုင်းမှာတဲ့ James Maddison ရော Harvey Barnes ရော Jamie Vardy တို့နဲ့တော်တော်လေးတောင့်တင်းနေချေ Tottenham ဘလို့လူစင်းနဲ့ထွက်လာမလဲပေါ့။ Spurs ဘက်ကလည်းအခုခြေစွမ်းထပ်နေတဲ့တည်းမှာဘေးတောင်ပံကဆုံးနဲ့ညာတောင်ပံက Lucas Moura တို့တိုက်စစ်ကပဲ၉ရောင်းတာ Hurricane လို့ကိုပေါက်ပြန်တွေ့မလားပေါ့။အဲ့ပွဲကအစောဆုံးပွဲပါခွန်ကွဲမှာကံမဲ့မြန်မာစံလို့ကြည်နနက်၂နာရီပေါ့။ပြီးတော့မှ Chelsea က Everton နဲ့ကံရမယ်။လက်ရှိ Chelsea ကတော့ Thomas Tuchel ခုနောက်ပိုင်းပြောပြောနေတဲ့စကားထုံးရှိတယ်။ကျွန်တော်တို့အရန်ကံကောင်းသွားတယ်ဆိုတဲ့အချက်ဟိုတနေ့ကကစားခဲ့တဲ့ Watford နဲ့ပွဲမှာရောနောက် Leeds United နဲ့ပွဲမှာရော Chelsea ကအင်ကွင်းနှစ်ပွဲလုံးကိုကြည့်လို့ရှိရင်တော့ကိုကံကောင်းခဲ့တယ်လို့ပြောရတယ်။အခုကစားရမယ့် Everton ကလည်းဒါ Chelsea အတွက်ဒီချိန်မှာသူတို့ကိုယ်တိုင်ကဖုန်ပြက်နေချိန်မှာ Chelsea က Everton လို့ဖုန်လုံးဝပြက်နေတဲ့အသင်းတွေနဲ့တွေ့တော့သူတို့လည်းမဆိုးဘူးလို့ပြောလိုက်ရတယ်။ဘာကြောင့်လဲဆိုတော့ Everton က Rafa Benitez အသင်းကကိုဘွေးရှိပြီးကစားတာတပွဲပဲအာဆင်နယ်နိုင်တယ်ဟိုတနေ့ကကစားခဲ့တဲ့နောက်ဆုံး Crystal Palace နဲ့ London ပွဲမှာလည်းထပ်ရှုံတော့သူတို့10ပွဲမှာတပွဲပဲနိုင်တယ်အဲ့နိုင်တာကအာဆင်နယ်ကိုနိုင်ခဲ့လို့ Rafa Benitez ဆို pressure တွေအပြည့် Chelsea ကိုတိုင်ကလည်းနောက်ဆုံးပွဲတွေအားလုံးမှာရင်းတိရင်းရိုင်းခက်စစ်ကတော်တော်လေးကိုပေါက်နေတယ်သူပြည့်ရာဒီစာပွဲပေါင်း20မှာပြန်ပွဲဆိုမှာ8 9ပဲပြီးရတဲ့ခန်းစစ်ကအခုနောက်ဆုံး3ပွဲမှာ8 9ထိပြီးထားရတယ်ဒီချက်ကချက်စီရဲ့ခန်းစစ်ပိုင်းကိုမေကွန်ထုတ်เสียဖြစ်လာတယ်မှခတ်တာကလည်း Everton ကလည်း Dominic Calvert-Lewin မရှိတဲ့အခြေ Richarlison ကလည်းဒီနေ့ကစနေပွဲမှာ goal သွင်းနိုင်ပေမဲ့အခု Solomon Rondon ကလည်းအခုတော့ goal ပေါက်တွေ့ထားတယ်ဆိုပေမဲ့ချက်စီခန်းစစ်ကို goal သွင်းနိုင်ဖို့ဆိုခတ်တယ် Everton ကကစားပုံတော့မဆိုးဘူးဒါပေမဲ့ခန်းစစ်ပိုင်းကြည့်လို့မရှိဘူးဘေးလျံဖြစ်နေတဲ့အချက်ပေါ့ကံရမှာက Stamford Bridge ဖြစ်တယ်ချက်စီနေနဲ့ထိကနောက်ခံလူဆုံးနိုင်မှာဖြစ်ပေမဲ့လူငယ်ကစားမှချလို့ပေါ့မပါနိုင်လို့ COVID ချစ်ကလည်း COVID ကပြန် recover ဖြစ်လာတယ်ကျွန်တော်အထင်တော့ဆိုးမလားပေါ့ဆိုးတယ်ဆိုရင်တော့ तू နောက်တစ်ပတ်ဒီ Sanitary Green ကမှပွဲချမှာပါလာနိုင်ပေမဲ့ Jorginho ဥဆောင်နဲ့ကွင်းလည်းပိုင်းနောက်တိုက်စစ်မှာတော့မေးခွန်းထုတ်စရာက Lukaku ကိုအထောင်နဲ့ပွဲထွက်ခွင့်ပေးမလားဆိုတဲ့ချက်အခုနောက်ပိုင်းမှာ Lukaku ကအရန်ဖြစ်ကစားနေရတဲ့အခြေအနေကိုကြည့်ကြည့်နေရပေါ့ဒါချက်စီတော့မဖြစ်မနေအနိုင်ယူရမဲ့ပွဲဖြစ်လို့ title race ပါပရက်ရှာပေးဖို့လိုအပ်တယ်။ Thomas Tuchel အတွက်ရလက်တီဆိုးပေမဲ့ဒီပွဲက Benitez ကိုသူဘလို့ကြော်ဖြတ်ပြီးတော့အိမ်ကွင်းမှာအမှတ်ပြည့်ရယူမလဲဆိုတော့ကျွန်တော်ဆက်ပြီးစောင့်ကြည့်ရမယ်။နောက်ဆုံးပွဲကတော့ Liverpool ရဲ့ Anfield မှာ Newcastle ပေါ့။ Newcastle Liverpool ဘက်ကတိတ်တော်စိတ်ဝင်စားမှုမရှိဘူး။ဘာကြောင့်လဲဆိုတော့လက်ရှိခြေစွမ်းရ Newcastle ဟာတော်တော်ကိုဆူဆူဝါဖြစ်နေသလိုသူတို့နဲ့တွေ့မဲ့အသင်က Liverpool ပြီးခဲ့တဲ့ရာသီတုန်းကတော့ Newcastle ဟာ Liverpool ကိုကောင်းကောင်းအပ်ဆက်လုပ်ထားတယ်လီဗာပူးရဲ့အန်ဖီကွတ်မှာတကောစီစီခံခဲ့တယ်ပြီးတော့မှညူကာဆယ်ရဲ့စိတ်ဂျေးဆစ်ပတ်မှာကိုမရှိသေးကြတယ်ဒါပေမဲ့ဒီနေ့ရာသီမှာဒီနေ့သင်းကြားဟာကွာချက်ချက်ကအရန်ကွာထားတယ်လီဗာပူးကအွန်ဖိုင်ယာဖြစ်တယ်ပွဲစဉ်တိုင်းကို chance တွေအများကြီး create လုပ်တယ် chance တွေကိုလည်း create လုပ်နိုင်နေ convert ဖြစ်နိုင်နေတိုက်စစ်မှုတွေရှိပေမဲ့မိုဆာလာတယောက်လောက်ပဲ consistent ဖြစ်ပြီးတော့ကိုးရတယ်ဒါပေမဲ့လီဗာပူးရဲ့ quality နဲ့ကစားမအင်ဟာ
Anfield ကမှာ Newcastle ကိုရှင်းစရာဟိုမလိုတာလေဘာဘူးတဲ့မှာအခု Clock ကအခုနောက်ပိုင်းမှာအပြောင်းလဲတွေလုပ်တဲ့အခါမှာဒီပွဲမှာဆိုရင် Van Dijk နဲ့ Du Konate ကိုပြန်သုံးနိုင်ပြီးတော့ Andy Robertson နေရာမှာ Simicast တောင်သုံးနိုင်တယ်ဘာကြောင့်လဲဆိုရင် Newcastle feature ကလေဘာဘူး point of view ကကြည့်ရင်တိတ်မခတ်ဘူးဆိုတော့ဒီနေရာမှာ Andy Robertson နေရာမှာအပြောင်းလဲကွင်းလယ်မှာလဲ Fabinho ဒါ Henderson Thiago နေရာမှာ maybe Ashley Chamberlain ပဲဖြစ်ဖြစ် Naby Keita ပဲဖြစ်ဖြစ်သူတို့ပြောင်းလဲနိုင်သူတို့တိုက်စစ်ပိုင်းမှာတော့ Diego Jota နေရာမှာတခြားအပြောင်းလဲပြန်လုပ်မလားဒါမှမဟုတ်ရှိ Diego Odegaard ကိုအခွင့်ရေးပေးမလား Salah နဲ့ဒါ Mane မှာတော့ maybe Mane တော့နားထားနိုင်တယ်ဒါပေမဲ့လက်ရှိ form ရ Liverpool ကခြေစွမ်းပိုက်ကအကွာကြီးဖြစ်လို့ကစားပုံခြေစွမ်းစိတ်ပိုင်းဆိုင်ရာယူပိုင်းဆိုင်ရာနောက်မိုဆာလက်တယောက်တည်းပဲဒီနေ့ရာသီမှာ Premier League မှာ14ကိုတွင်းထားတယ်ဖန်တီးမှုပိုင်းမှာလည်းသူ9ကိုတွင်းပြီးတော့အများဆုံးတွင်းထားတယ်ဆိုတော့ Newcastle ကိုကျွန်တော်ပြန်ကြည့်တဲ့အခါမှာ Eddie Howe ရဲ့အသင်းကဟိုတနေ့ကကစားခဲ့တဲ့ Leicester City တဲ့ဘက်မှာလည်းကစားမားတွေရဲ့စိတ်ပိုင်းဆိုင်ရာတော့ကိုအားနေတယ်အသင်းကမိုးတဲ့ရေတဲ့ရောက်နေတဲ့တကယ်ရုံးကန်နေရပြီးအမှတ်ရမ်းလို့နေအချိန်မှာတော့ယော့တီယော့ရဲ့ကစားတဲ့ပုံစံအားနေလို့နဲ့ခံစစ်ပိုင်းကလည်းအရန်မေးကိုထုတ်ဆက်ဖြစ်တဲ့တော့ကျွန်တော် Liverpool အနေနဲ့ Newcastle ကိုအင်ကွင်းမှာအမှတ်ရော့ဖို့ဆိုတော့တော့ကိုဖြစ်ဖို့ခဲတယ်ဒါပြီးခဲ့တဲ့ရာသီ Anfield ကွင်းမှာသူတို့တကိုးစီတီကန်ထားတဲ့ဆိုတဲ့မှတ်တမ်းလေးကလွဲရင်လီဗာပူးကိုနျူကာဆယ်ရှင်းနိုင်စရာကြောင်းမရှိဘူးဆိုတော့ကျွန်တော်တို့အိမ်ကွင်းဖြစ်တဲ့လီဗာပူးနဲ့အန်ဖီရာဂန်ကလော့တို့ကကောင်းကောင်းကြော်ဖြတ်နိုင်တယ်လီဗာပူးအနေနဲ့အိမ်ကွင်းမှာကမ်းရမှာလည်းဖြစ်လို့ဒီနေ့ပွဲကလည်းသူတို့တို့ကဇက်တိုက်ပရက်ရှာပေးနေတဲ့အချိန်ကာလမှာသူတို့နေနောက်ထပ်အမှတ်ပြည့်ယူမဲ့ပွဲမျိုးဖြစ်တယ်ပွဲကောင်းကြည့်ရနိုင်ပေမဲ့အင်ရှင်သိမဲ့အချိန်ကြီးကောင်းသွားနိုင်တယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့စနေတင်းကူတွေကလည်းစာလိုဂျာရဲ့ဖြစ်တဲ့အင်ကာပေါ်တူဂူဂျာဘေး၃ရက်မှာလည်းပရီးမီးယားလိပွဲတွေရှိတဲ့အခါမှာပွဲကောင်းတွေကိုကြည့်ရမှာပါ Leicester City နဲ့ Tottenham ရဲ့ပွဲဒီပွဲကတော့ဘာသာပြောရင်ကျွန်တော်အမြင်တော့ 50-50 ပဲ Spurs ကလည်း Antonio Conte ရဲ့အသင်းကျွန်တော်ကိုဗစ်ကြောင့်က Spurs အသင်းကိုနည်းနည်းလေးမေ့စရာဖြစ်နေပြီပဲ Conte လက်ထက်မှာတိုးတက်လာတဲ့အခြေအနေကြောင့် Leicester နဲ့ Spurs ရဲ့ပွဲကတကယ့်50-50ပွဲဖြစ်ပြီးတော့တကယ့်ကြည်ကောင်းမဲ့ပွဲမျိုးဖြစ်တယ်ဒါပေမဲ့ Chelsea Everton ကြတော့ Chelsea ကနည်းနည်းလေးရိုင်းနေတယ်ရိုင်းနေဆိုတော့ဟိုလိုကြီးရင်ထိုးကြတာမို့နည်းနည်းလေးယိုင်စားပြူတယ်သူတို့အသင်းရဲ့အားနည်းချက်တွေကိုစတွေ့ရတယ်ဒါပေမဲ့ခတ်တာက Everton ကလည်းသူ့ဒုက္ခနဲ့သူသူတို့ကိုယ်တိုင်ကလည်းနောက်ဆုံး10ပွဲမှာတပွဲပဲနိုင်ထားတယ် Richarlison တယောက်တည်းအားကိုးနေရတဲ့တိုက်စစ်မှာ Dominic Calvert-Lewin မရှိတဲ့အချိန်နောက်သူတို့ရဲ့အသင်းကောင်းဆောင်ဘယ်နောက်ခံကစားမဖြစ်တဲ့ Lucas Digne တန်ရနေတဲ့အချိန်ကလည်း Everton တို့တော့ကိုကန်ဆိုးတယ်ဘယ်တောင်မှကအခု Van Gogh လိုဆန်တာဘက်တုံးနေရတဲ့အချက်က Everton တို့ကအားနည်းချက်ဖြစ်လို့ဒါရှေးမဲ့ခိုးမန်ဘက်ကပဲဖောက်နေရရွှေကြောင်းတော်တော်လေးခက်တယ် Everton နေနဲ့ညှော်လင့်စရာတော့တော်တော်ကိုနေတယ်ဒါပေမဲ့ Stamford Bridge မှာ Chelsea ကလည်းခုနောက်ပဲ sloppy ဖြစ်နေတဲ့အချက်ဒီကောင် Benitez ဘာလို့ပြောင်းလဲ Rafael Benitez ကChelsea မှာ popular ဖြစ်ခဲ့ပူတဲ့နီးပြပဲကျွန်တော်မမရရ Chelsea ကနီးပြဖြစ်ထုတ်တဲ့အချိန်မှာ Benitez ကယာယီကင်လိုက်ပြီးတဲ့အချိန်အတုံးက Di Matteo ကိုထုတ်ပြီးတော့ Benitez ဝင်လာတဲ့အချိန်မှာယာဒီကိုမှာ Europa League ရယူပေးခဲ့တဲ့မှတ်တမ်းကောင်းရှိပေမဲ့ Benitez ကို Liverpool နီးပြဖြစ်လို့ Chelsea ပြိတက်တယ်ဘယ်သူမှအားမပေးခဲ့ကြဘူးအဲ့တော့မမရကျောတငယ်ကြီးတော်များရှိတယ် Rafael Benitez ကိုမကြိုက်ဘူးဒါပေမဲ့ Rafael Benitez က professional ဆန်နဲ့သူ့လို့သူ့လို့ပြီးတော့ဖလားယူသွားတယ်ဒါပေမဲ့ဒီပွဲကတော့အဲ့လောက်ကြီးမဟုတ်ဘူးနောက် Liverpool ကတော့အင်ကွင်းမှာ Newcastle ကိုဘယ်နှဂိုးသွင်းမလဲဒါတိုက်စစ်မှုတွေဖြစ်တဲ့မိုဆာလက်အထူးသဖြင့်ဒီလိုပွဲမျိုးမှာဆာလက်အနေနဲ့သူ့ရဲ့ဂိုးသွင်းစွမ်းရည်ဂိုးဘလောက်သွင်းနိုင်မလဲဘလောက်ထိဂိုးရနိုင်မလဲဆိုတာကိုသူတို့စောင့်ကြည့်ရမယ်ပွဲကတော့၃ပွဲပဲမဲ့ပွဲကောင်း၃ပွဲကြည်ရမှာဖြစ်ပြီးတော့ပြည်သက်တည်နေတဲ့ဘလူးမြင်ကြလေကိုယ့်အမြင်လေးကိုကိုမမဝင်အောင်မှတ်ချက်ပြကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်